မင်္ဂလာပါဒီနေ့ကြာသပတေးနေ့ရွှေရဲ့လာရကိုဒါကြည့်ကြည့်လိုက်မယ်ပေါ့နော်ဆိုတော့ရွှေကဒါအတူညကဒါအတိုးနှုံးထွက်ပြီးတော့ဒါအတိုးနှုံးကလုံးဝမပြောင်းပေါ့နော်ဒီ3.75% ပဲပေါ့နော်ဒီရပဲအန်ချင်းပေါ့နော်လုံးဝမပြောင်းဘူးပေါ့နော်ဒီ range အတိုင်းပဲထွက်လာတာဒါကြောင့်မို့ရွှေကဒီကြားထဲမှာပဲငြိမ်နေရပေါ့နော်ရွှေကကျွန်တော်အနိုင်ဆုံးမနေ့ကဆင်းခဲ့တဲ့ဈေးတက်ဆိုရင်ဒီ3996ဒါအမြင့်ဆုံးဆိုရင်ဒါအတိုးနှုံးထွက်ပြီးမှပေါ့နော်အမြင့်ဆုံးတက်ခဲ့တဲ့ဈေးတန်းဒီအပေါ်ပေါ့နော်ဒါ4100 4115ပေါ့နော်4115ဒီဝင်းကျင်တီရွှေကဒါတက်ခဲ့တာပေါ့နော်ဒီနေ့မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကရွှေက4100နဲ့ဒါ4000ဒီ4000ကြားပေါ့နော်ဒီကြားမှာကျွန်တော်တို့4100နဲ့4000ကြားမှာရွှေကဒီရှိနေနိုင်တယ်ဒါကြောင့်မို့ကျွန်တော်အပေါ်မှာအယောင်းနေဝင်ပေါ့နော်4000 80 4090ဒီဈေးတန်းတွေရောက်ရင်ကျွန်တော်တို့ရောင်းမှာအပေါ်အားယူလို့ရှိရင်ကျွန်တော်တို့အယောင်းမဲဝင်ပေါ့နော်အယောင်းမဲဥစားပေးပါနောက်ထပ်ပေါ့နော်အဝယ်ကကျွန်တော်ဒီလက်ရှိအနေထားမှာမကြိုက်ဘူးလက်ရှိဈေးမှာပေါ့နော်အောက်မှာ4020ရှိတယ်4010ပေါ့နော်ဒီဈေးတန်းရောက်ရင်တော့ကျွန်တော်တို့ဝယ်ပါဒါဆိုရင် buy entry ဝင်လို့ကောင်းတဲ့ဈေးတန်းပေါ့နော်ကျွန်တော်ဒီ buy entry အနေနဲ့ဆိုရင် stock lot ကိုဒါ3980ရဲ့အောက်မှာဒါထားပေါ့နော်3980အောက်မှာဒီ store lot ထားဒီအပေါ် sell entry အနေနဲ့ဆိုရင်လည်းဒါ4120ရဲ့အထက်မှာကျွန်တော်ထားပါဘာလို့လဲဆိုရင်ဒီ main အားဆုံးကဒါအပေါ်ဆိုရင်4120အောက်မှာဆိုရင်3980ပေါ့နော်ဒါကြောင့်မို့အဲ့လိုမျိုးလေး store lot ခံပြီးတော့အရောင်းဝယ်လုပ်ပါဒါဆိုရင်ဒီနေ့လည်းအားလုံးမြတ်ကြပါစေ training account နဲ့ပတ်သက်ပြီးတော့ဖြစ်စေသင်တန်းအကြောင်းအရာနဲ့ပတ်သက်ပြီးတော့ဖြစ်စေကျွန်တော်ရဲ့ personal 6 ပေါက်မှာအသေးသေးလာပြီးတော့မေးမြန်းလို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်